မကြာခဏတပ်ဖြတ်ခံနေရပြီးဘင်္ဂါလီအစံဖက်ရန်ကိုအမဲဆိုးရိမ်နေရတဲ့အတွက်ဌာနတိုင်းရင်းသားတွေအနေနဲ့ဘင်္ဂါလီတွေနဲ့အတူရှင်တွဲနေထိုင်ဖို့မဖြစ်နိုင်တော့ဘူးလို့မောင်နှောဒေသခံတိုင်းရင်းသားတွေကပြောပါဗျာ။ဘင်္ဂါလီအစိုးရတွေအနေနဲ့ဩဂုတ်လ25ရက်နေ့ကမောင်နှောဒေသမှာရဲကင်းစခန်းပေါင်း30ကိုဒပြိုင်နဲ့အစံဖက်တိုက်ခိုက်တာအပြင်တိုင်းရင်းသားတွေကိုတပ်ဖြတ်တာ၊ကျေးရွာအမြောက်များကိုမီးရှို့ဖျက်ဆီးတာတွေပြုလုပ်ခဲ့တာကြောင့်ရခိုင်ပြည်နယ်မြောက်ပိုင်းကမောင်နှောဒေသကဌာနတိုင်းရင်းသားတွေဟာအစုလိုက်အပြုံလိုက်နေရဲဆွန့်ခွာထွက်ပြေးခဲ့ကြရပါတယ်။မြို့တိုင်းရင်းသားတွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်တာ၊ဟိန္ဒူဘာသာဝင်တွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်တာနဲ့တိုင်းရင်းသားကျေးရွာတွေကိုအစံဖက်ပြီးဝင်ရောက်စီးနင်းတဲ့ဘင်္ဂါလီတွေဟာရွာနီးချုပ်ဆက်ကပဲဖြစ်နေတယ်လို့တိထားရတဲ့အတွက်ဘင်္ဂါလီအစွန်းရောက်တဲ့ဘင်္ဂါလီကျေးရွာသားတွေကိုခွဲခြားသိမြင်နိုင်ဖို့ခက်တယ်လို့မောင်နှောဒေသကမူရင်းဌာနတိုင်းရင်းသားတွေကဆိုပါတယ်။လက်ရှိအခြေအနေမှာတော့ဘင်္ဂါလီနဲ့တိုင်းရင်းသားတွေကိုအတူထားလို့ရတော့မှာမဟုတ်ပဲဘင်္ဂလားဒေ့ရှ်ဘက်ထွက်ပြေးသွားသူတွေကိုပြန်လည်လက်ခံရေးကလည်းဒေသရင်းတည်ငြိမ်မှုကိုအရင်ဖော်ဆောင်ပြီးမှလှုပ်တင်တယ်လို့မောင်တော်မျိုးမှပြည်내လှုပ်တော်ကိုယ်စားလှယ်ဦးမောင်အောင်ကအခုလိုပြောပါတယ်။ကျွန်တော်တို့အမြင်ကတော့ဘာလဲဆိုတော့ဒီဒေသခံတိုင်းရင်းသားတွေနဲ့ဒီဘင်္ဂလီတွေနဲ့အရင်လိုရုံးလို့နေလို့ခင်ဗျားတို့ကသူတို့ကိုသိတဲ့ထားပြီးမှထားပြီးခါမှသူတို့လက်ခံပြီးတော့သိတဲ့ထားပေးရမယ်ကဒါကြောင့်ကဒါမှကျွန်တော်ဒီဘက်ကတိုင်းရင်းသားတွေဘာလို့မျိုးနေလို့လဲပေါ့ဗျာတိုင်းရင်းသားတွေကိုနေလို့ထိုင်တော့အဆင်ပြေပါဖြစ်ပါတယ်ကစီးပွားရေးတော်ဝင်နဲ့ပတ်သက်လာရင်လည်းအဆင်ပြေပါပါအခုဆိုရင်ရုံးလို့ဆိုရင်မင်းနဲ့ပဲရှိအခုဆိုလို့ရှိရင်ဒီမောင်တော်မျိုးပေါ်မှာဒီဘင်္ဂလီဆိုင်ပေးလို့စစ်တွေကတိုင်းရင်းသားတွေပေးရတာနေတာသူဆုံးတယ်ဟယ်လိုကပြည်နယ်နေရာခြားတာမှုပြေဖို့ဆိုတော့အဲ့ဒီနေရာကိုလက်ခံပြီးတော့ပြည်နယ်နေရာခြားတာပြေဖို့ဆိုတော့စောလွန်းနေလို့မြင်နေရတယ်နော်စောသက်နေလို့မြင်နေဗာပြည်ဆိုတင်ကြီးအိတ်ချောင်းကိုဒီဆုံးလို့ရမယ်ဗျာတင်ကြီးအိတ်ချက်မှသာဒီတို့ပြည်နယ်နေရာခြားတာပြေလို့ရမှာဗျာသူကတင်ကြီးမေးချက်နေဘူးလားလို့တော့မေးနေရရှိတယ်ဒါပေမဲ့ပြောလို့မရတဲ့လူမျိုးတုံးတက်ဖြတ်နေတယ်လို့ကမ္ဘာနိုင်ငံအချို့ကဆွဆွဲပြောဆိုနေတာကိုကန့်ကွက်ကြောင်းနဲ့မြန်မာနိုင်ငံရဲ့အချုပ်ချာအာဏာကိုထိပါဆော်ကားခြင်းနဲ့နယ်မြေသိမ်းတိုက်ပွဲပြုလုပ်နေတဲ့ဘင်္ဂါလီအစံဖက်သမားတွေကိုရခိုင်ပြည်နယ်အတွင်းသို့ပြန်သွင်းခြင်းကိုလက်မခံကြောင်းအပါအဝင်အချက်6ချက်ပါတဲ့ဆန္ဒပြပွဲကိုစစ်တွေမျိုးနဲ့မောင်တော်မျိုးအပါအဝင်ရခိုင်ပြည်နယ်အတွင်းကမြို့နယ်တွေမှာအောက်တိုဘာလ22ရက်နေ့မွန်းလွဲပိုင်းကပြုလုပ်ခဲ့ပါတယ်။လက်ရှိအခြေအနေတွေအရရခိုင်တိုင်းရင်းသားတွေအနေနဲ့ဘင်္ဂါလီတွေနဲ့အတူနေထိုင်ဖို့ဆိုတာဟာအသက်နဲ့ရင်ပြီးနေထိုင်ရမှာဖြစ်တဲ့အတွက်ဘင်္ဂါလီတွေနဲ့အတူပြန်လည်နေထိုင်ဖို့တိုက်တွန်းမှုကိုပြုလုပ်နေသူတွေအနေနဲ့ရခိုင်တိုင်းရင်းသားတွေနီးတူအသက်နဲ့ရင်ပြီးအာမခံပေးဖို့လိုတယ်လို့မောင်တော်မျိုးမီမျိုးဖတဦးဖြစ်တဲ့ဦးအောင်မြင့်သိန်းကပြောပါတယ်။အေးကျွန်တော်တို့ဒီဒေသကိုဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားတဲ့ဘင်္ဂလီတွေကိုကျွန်တော်တို့ဒေသခံတွေကမလိုလားဘူး။လက်ခံတာကလေးသဘောမချဘူး။အဲဒါကြောင့်နိုင်မသိအချက်ဘင်္ဂလီကျမနာဆန်းနေတဲ့လူတွေကိုလုံးဝလမ်းမခံနိုင်ဖို့အတွက်ကိုကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်တောက်ဆိုပါတယ်ကျွန်တော်တို့ဒုတိယအနေနဲ့ကျွန်တော်တို့ဒီဘင်္ဂလီတွေကိုကျန်နေရှိတဲ့ဘင်္ဂလီတွေကိုတတော်ရှိစေမှုနဲ့မြန်မာနိုင်ငံကဥပဒေအရစစ်ဆေးပြီးတော့သူတို့ကိုစစ်ဆေးပေးပါလို့ကျွန်တော်တောက်ဆိုအပ်ပါတယ်အော်တိုဘာလာ22ရက်နေ့မှာပဲမောင်တော်နယ်ဆက်တောရဲမှာတောဘက်ခြေရာခံလိုက်နေတဲ့မောင်တော်မြို့နယ်မြောက်ပိုင်းအောင်တပြည်ကျေးရွာမှာဒိုင်းနဲ့တိုင်းရင်းသား၄ဦးကိုဘင်္ဂါလီအစံဖက်သမားတွေကတနက်နေ့ပြစ်ခတ်ခဲ့တာကြောင့်2ဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့ပါတယ်။ရခိုင်ပြည်နယ်မောင်တော်ဒေသအတွင်းမှာ2016ခုနှစ်အော်တိုဘာလာကနေ2019ခုနှစ်ဩဂုတ်လ24ရက်နေ့အထိအုပ်ချုပ်ရေးအဖွဲ့ဝင်19ဦး၊တိုင်းရင်းသား10ဦး၊အပြစ်မဲ့ပြည်သူ33ဦး၊လုံခြုံရေးတပ်ဖွဲ့ဝင်18ဦး၊စုစုပေါင်း89ဦးတပ်ဖြတ်ခံခဲ့ရပြီးဖမ်းဆီးပျောက်ဆုံးနေသူ38ဦးရှိတယ်လို့မောင်တော်ခရိုင်အထွေထွေအုပ်ချုပ်ရေးရုံးကနေသိရပါဗျာ။